အခုငါတို့ဒီအားထဲမှာနော်ကျွန်တော်မြေကြီးဆွဲပြီးပြီဆိုတော့နော်တစ်ပင်တွေထည့်ဖို့အတွက်ငါတို့ line တွေဆွဲပြီးတော့တစ်ပင်တွေထည့်မယ်အဲ့တော့ဒီ lesson ကိုကျွန်တော်တို့မကြည့်ခင်မှာနော်အရင်တော့ကျွန်တော်တင်ထားတဲ့ geometry note basic ဆိုတဲ့ဥစ္စာတွေကိုနော် file တွေကိုအရင်ကြည့်ပါ video file တွေကိုအရင်ကြည့်ပါအဲ့ဒီ basic တွေကိုနားလည်ပြီးမှဒီအဆင့်ကိုကြည့်ရင်ပို့ပြီးတော့အဆင့်တစ်ပြေလိုက်လုပ်နိုင်မှာပေါ့နော် basic ကိုမကြည့်ဘဲနဲ့ဒီအောက်တန်းပြီးတော့လုပ်မယ်ဆိုရင်တော့နည်းနည်းအခက်အခဲရှိနိုင်တယ်။ဘာကြောင့်လဲဆိုတော့ဒီမှာငါတို့က layer တွေ2ထပ်3ထပ်ပေါ့နော်အဲ့လိုအဆင့်ဆင့်အများကြီးလုပ်သွားမှာမို့လို့နော်အဲဆို basic ကိုအရင်ကြည့်လေ့ကျင့်ပြီးတော့မှအခုဒီ lesson တွေကိုဆက်လုပ်ပါနော်အဲဆိုတော့ geometry note ဆိုတာတကယ်တော့ဘာလုပ်တာလဲဆိုတော့ကျွန်တော်အရာဝတ္ထုတစ်ခုရှိတယ်ဒီအရာဝတ္ထုမှာ point တွေကျွန်တော်ဖော်လိုက်မယ်အဲ့ point တွေနေရာမှာအရာဝတ္ထုတစ်ခုနဲ့အစားထိုးတယ်ပေါ့နော် basic ကတော့ဒါပဲဟုတ်ပြီအဲဆိုတော့ငါတို့ဒီပုံမှာကျွန်တော် point တွေအစားထိုးရအောင်နော်အဲဆိုတော့ကျွန်တော်ဒီမှာ geometry note ကိုပြန်ကြည့်ရင်နော်ဒါအစပါဟုတ်လားအဲဆိုတော့ဒီကောင်တွေကကျွန်တော်ဒါ ground ကိုအနေအမြင့်ပြင်လိုက်တာနော်ငါတို့ group လေးတွေဖွဲ့ထားလိုက်ရင်ပို့လွယ်ဟုတ်လားဒါဆိုတော့ကျွန်တော်ဒီအပိုင်းကိုနော်ဥစ္စာပေါ့ group ဖွဲ့မယ်ဆိုရင် add နော်ငါတို့ဒီကဥစ္စာပေါ့layout ထဲမှာကျွန်တော် frame ဆိုတာရှိတယ်ဟုတ်လားဒီ frame ကိုယူပြီးတော့ဒီကောင်တွေကိုနော် select မှ frame ကိုနောက်ဆုံးမှာ select မှပြီးတော့ link ပေါ့နော် control P နှိပ်လိုက်ရင်ဒီ frame နဲ့ဒီကောင်လေးနဲ့ဆက်သွားတယ်ဟုတ်လားပြန်ပြီးတော့ထုတ်ရှင်ဒီတိုင်းဆက်ထုတ်လို့မရအောင်နော်ဒီမှာဒီကောင်ထုတ်ရှင် select မှ alt P နော် shortcut ပြန်ဖွင့်မယ်နော်ဟုတ်ပြီနော်ဒီကောင်ပြန်ထုတ်ရှင်ပါလေ select မှ alt P နော် alt P နှိပ်လိုက်ရင်သူကပါလေပြန်ထွက်သွားနော်ဒီလိုဆွဲထည့်လိုက်ရင်လည်းရတယ်ဟုတ်လားအဲဆိုတော့ဒီကောင်လေးကိုကျွန်တော်နာမည်ပေးထားလိုက်ပေါ့နော် F2 နှိပ်ပြီးတော့ဒါကကျွန်တော် ground variation နော်ဟုတ်ပြီဒါဆိုတော့ငါတို့ဒါ ground ပိုင်းပြီးသွားပြီဟုတ်လားဒါက ground ကိုကျွန်တော် shape စမှုလုပ်ထားတာပြီးတော့တခြားဟာတွေနဲ့ပေါင်းဖို့အတွက်ငါတို့ဘာလုပ်မလဲဆိုတော့ join geometry လို့ဟုတ်လားဒါဆိုကျွန်တော် shift A search နော်ကျွန်တော်ဗာလဲ join geometry ဆိုတာ note တခုထည့်မယ်ဘယ်မှာထည့်မလဲဆိုတော့ shape စမှုပြီးမှထည့်မှာပေါ့နော်သူကနောက်ဆုံးပေါ့ဟုတ်လားဒါတော့ဒီ ground ကိုစမှုလုပ်ထားတာနော် okay အဲဆိုတော့ကျွန်တော် point တွေထည့်ရအောင်နော် point တွေထည့်တဲ့ note ကအရင် basic တွေမှာကျွန်တော်ပြောထားပြီးသား search နော် distribute နော် point on place ဆိုတဲ့ note ကိုထည့်မယ်အဲဆိုတော့ငါတို့ဒီ geometry နဲ့ဒီ mesh ကိုဆက်လိုက်မယ်အခုငါတို့ point တွေကိုမြင်အောင်အတွက်ဒီ point တွေကိုကျွန်တော် join geometry နဲ့လာရှိတ်ပါနော်အဲဆိုတော့ငါတို့ဒီမှာ point တွေအများကြီးမြင်ရပြီနော်ငါတို့ပထမဆုံးတစ်ပင်အကြီးတွေထည့်တစ်ပင်အကြီးတွေထည့်တဲ့အခါမှာတွေ့ရလို့ point လေးတွေကဗာလဲပူးကတ်နော်ငါတို့တစ်ပင်အကြီးတွေကြာအဲ့လိုပူးကတ်နေလို့မရဘူးလေနော်နည်းနည်းခွဲနေရတယ်အဲဆိုတော့ငါတို့ကဒီနေရာမှာ random မသုံးမနဲ့ခွဲလို့ရတယ် pointillistic ဆိုတာသုံးနော် pointillistic ကဘာလို့လဲဆိုတော့ point ကိုခွဲလို့ရတယ်ဒီမှာ distance minimum ဆိုတာပါတယ်ဒီ minimum နေရာမှာကျွန်တော်1လို့ထည့်ပေးလိုက်ရင် point တစ်ခုနဲ့တစ်ခုကပါတယ်အနည်းဆုံး1 meter ဝေးမယ်နော်1 meter နဲ့နီးတဲ့နေရာမှာ point ကြီးပူးမနေတော့နော်အဲဆိုကျွန်တော်ကတစ်ပင်ကြီးတွေဖြစ်တဲ့ကြောင့်နော်ငါတို့ဒီနေရာမှာ point ကိုအနည်းဆုံး2 meter လောက်ပေါ့2 meter ဆိုကျွန်တော်6ပေလောက်နော်6ပေလောက်အနည်းဆုံးခွာထားလိုက်အဲ့ဒါတစ်ပင်တစ်ပင်နဲ့တစ်ပင်နောက်ပြီးတော့ငါတို့ density ဒါ density ကတစ်ပင်အနည်းများ point အနည်းများပေါ့နော်ဒါကို short ပေးလိုက်ရင်1ဆိုရင်ဒီလောက်ပဲပုံမယ်ဟုတ်လားအဲ့ဒါဆိုတော့ကိုကြည့်ပြီးတော့ကိုလိုချင်တော့ short 1လောက်ဆိုလဲရတာပဲနော်တိမ်အများကြီးတင်ကြမလို့ဘာကြောင့်လဲဆိုတော့ distance နဲ့2 meter ဆိုတော့ဒီလောက်ပဲရှိမယ်နော်အဲ့ဒါဆိုတော့ရပြီပေါ့နော်အဲ့ဆိုတော့ငါတို့ဒီမှာ wire frame နဲ့ကြည့်လိုက်ရင်ကျွန်တော်ဗာလဲဒီမြေမျက်နှာပြင်တစ်ခုလုံးမှာကျွန်တော်တို့ကဗာလဲဆိုတော့ point တွေပေါ်နေပြီဟုတ်လားနော်ငါတို့အဲ့လို point တွေကိုကျွန်တော်တို့ကနေရာတိုင်းမှာမပေါ်စေချင်ဘူးနော်ငါတို့သတ်မှတ်ထားတဲ့ငါတို့သတ်မှတ်ထားတဲ့ line ဆွဲမယ်အဲ့ line ပတ်ဝန်းကျင်မှာပဲပေါ်ကြနော် okay ဒါဆိုတော့ကျွန်တော်တို့ဒီမှာ line တစ်ခုထည့်လိုက်အောင်နော်
အဲဆို add ဆိုပြီးတော့ပထမဆုံး cap တစ်ခုထည့်မယ် visa ဆိုတာเนาะအဲဒီ visa line ကိုကျွန်တော်နာမည်ပေးလိုက်မယ် tree line เนาะအဲဒီ tree line ကိုကျွန်တော် area line ဆိုတာလေးကို folder လေးကိုထည့်လိုက်ဟုတ်လားဒါမှငါတို့ကတက်မတ်ကလေးရှိသွားဟုတ်လားဒီ tree line เนาะ tree line ကအခုအရင်တုံနေဟုတ်လားဒီမှာ visa cut เนาะအဲဆိုတော့ငါတို့အတင်းမှုတွေဝင်ဒီ point ကိုကျွန်တော်ရှည်လိုက်ပါเนาะနည်းနည်းရှည်လိုက်အခုကျွန်တော်တို့ကမဆွဲသေးဘူးလားအခုရှိတဲ့အရာတွေဘယ်လိုပဲဖြစ်ဖြစ် line တစ်ခုဆွဲထားလိုက်ပါเนาะစကင်းနော်လည်းပြင်လိုက်နော် line နော် view down line လေးတစ်ခုပဲဆွဲထားအောင်မယ်နော်အဲ့တော့ဒီ line က center မှာပေါ်နေဘာကြောင့်လဲဆိုတော့တို့ cursor ကို center မှာထားလို့နော်အဲ့ဒါဆိုတော့အရာဝတ္ထုတွေဆိုတဲ့က cursor ကို center မှာပဲထားပါနော်တခြားနေရာမှာထားရင်တို့ဒီ procedure ရဲ့အလုပ်လုပ်တဲ့နေရာမှာအဆင်မပြေဘူးနော်အဲ့ဆိုတော့ကျွန်တော်တို့ကဒီ line ကိုเนาะ geometry node ထဲကိုထည့်မယ်ဆိုတော့တို့ဒီ geometry node ကဒီထဲမှာဟုတ်လားသူ့ကို select မှတ်မယ်ပြီးတော့ဒါကို select မှတ်လိုက်ရင် geometry node ကပျောက်သွားတယ်เนาะပျောက်မသွားအောင်ဘာလုပ်လို့ရလဲဆိုတော့တို့ plane ground ကို select မှတ်ပင်ကလေးနှိပ်ထားတယ်အဲ့ဒါဆိုဘာကိုပဲ select မှတ်ဒီ node ကပျောက်မသွားတော့เนาะအမြဲတမ်းပေါ်ဟုတ်ပြီဒီ tree line ကိုကျွန်တော်တို့မကြည့်တော့ဘူးเนาะခဏ hide ထားလိုက်ကျွန်တော်တို့ကဒီ geometry node ထဲက auto ပေါ်လာတဲ့ဟာကိုပဲကြည့်ကြတယ်เนาะကျွန်တော်တို့ခွဲပြီးတော့သူကိုပိတ်ထားလိုက်တယ်เนาะပိတ်ပြီးတော့ဒီထဲကိုထည့်မယ်ဆိုရင်ကျွန်တော် object info ဆိုတာနဲ့ထည့်ရတယ်အဲဆို add เนาะ import ပေါ့ object info ဟုတ်ပြီเนาะအဲဆို object info နဲ့ထည့်တော့ကျွန်တော်တို့ဒီထဲမှာကျွန်တော်တို့ဥစ္စာကို tree line ကိုရွေးပေးလို့ရတယ်เนาะဒါမှမဟုတ်ရင်ကျွန်တော်တို့ picker လေးနဲ့ဒီကိုသွားပြီးတော့ click နှိပ်ပြီးတော့ရွေးပေးလို့ရတယ်အဲ့ဒါဒီမှာ tree line ဝင်လာအဲဆိုဒီမှာရှိတဲ့ tree line ကိုငါတို့ကကြည့်မှာเนาะဒီကောင်ကိုကြည့်မှာမဟုတ်ဘူးเนาะအဲဆိုတော့ဒီ tree line ကိုကျွန်တော်တို့ပြုပြင်ပြောင်းလဲမှာလေเนาะအဲဆိုဒီ geometry join geometry ကိုထည့်လိုက်ပါเนาะအဲဆိုတော့ကျွန်တော် tree line ပေါ်လာတယ်ဒီကောင်ကဘာလဲဆိုတော့ဒီ geometry node ရဲ့အကောင်ဒီကောင် copy ယူပြီးလုပ်သွားတာเนาะသူ original ကဒီမှာเนาะအဲ့ခွဲသိဖို့လို့เนาะသူနဲ့မဆိုင်တော့ဟုတ်လားသူ့ကိုတက်တုံးသွားအဲဆိုတော့ကျွန်တော် line ကိုဒီ geometry node ကမသိဘူးเนาะအဲဆိုတော့သူ့ကို3D ပြောင်းပေးရမယ်เนาะ 3D ပြောင်းပေးလို့ရှိရင် cap to 3D ဆိုတဲ့ဟာရှိတယ် slash เนาะကျွန်တော်တို့ cap to 3D cap to mesh ပေါ့เนาะ cap to mesh ဆိုတာ 3D ပြောင်းပေးတာဟုတ်လားအဲဆိုတော့ 3D ပြောင်းပေးတဲ့ဟာလေးထည့်ပေးလိုက် 3D လောလောဆယ်မဖြစ်သေးဘူးဟုတ်လားငါတို့ 3D ဖြစ်ဖို့တဲ့ profile cap ဆိုတာထည့်ပေးprofile cut ဆိုတော့သူ့လုံးဘက်ဘယ်လိုရှိမလဲပေါ့နော်အဲဆို profile cut ကတို့ဟာဒီDOSP line မှာလည်းရှိတယ်เนาะအရင်တော့ကျွန်တော်တပည့်တွေကိုတင်တော့ကျွန်တော်မပါခဲ့လို့ရှိရင်လည်းအခုပြန်ကြည့်เนาะဒီကြပါကျွန်တော်ဒီမှာ visa တစ်ခုဆွဲတယ်ဟုတ်လားเนาะ add ဆိုပြီးတော့နောက်တစ်ခါcap ထဲက circuit တစ်ခုဆွဲလိုက်ဟုတ်လားအဲဆိုဒီ visa cut ကိုတော့ 3D ပြောင်းမယ်ဆိုရင်เนาะဒီထဲမှာ geometry ရှိတယ်ဟုတ်လား geometry မှာအရင်တော့ဆိုရင်တော့ကျွန်တော်ဗာလဲဒီလိုလွယ်ကူပြောင်းလိုက်တာပေါ့နော်ဒါပေမဲ့ငါတို့ဒီ cap ကိုအသုံးပြုပြီးပြောင်းမယ်ဆိုရင်ဒီဘက်မှာ depth ထဲကိုမပြောင်းမနဲ့ငါတို့ object နဲ့ပြောင်းလို့ရတယ် object ထဲမှာဒီလားဒီလို profile cap ထည့်ပေးလို့ရတယ်အဲဆိုတော့ဒီလားဒီ shape တိုင်းဖြစ်တယ်နော်အဲ့ဒါကကျွန်တော်သပင်လောက်တာပြောင်းအောင်ပါတယ်လေဟုတ်လားနော်အဲဒီလိုဒီပုံစံကိုကျွန်တော်ပြောင်းပေးလို့ရတယ်နော်အဲဆိုဒီ profile cut ကိုမသုံးမနဲ့ငါတို့ကဆိုကြပါနော် shift D နော်ဒီလိုပေါ့လို့မြင်းဖြောင်း line တစ် line ကိုကျွန်တော်သုံးလိုက်မယ်ဆိုရင်နော်ကြည့်အောင်ဒီကောင်ထဲမှာကျွန်တော်ဒီကောင် copy ထည့်လိုက်နော်sorry ကျွန်တော်ထည့်ပါနော် sorry ဒီမှာ object နော်ဒီက profile cut ထဲမှာကျွန်တော်ဒီကောင်ထည့်ပေးလိုက်မယ်ဆိုရင်ကျွန်တော်ဒီပုံစံနဲ့ကျွန်တော်ဗာလဲ do ထွက်တာပေါ့နော်ဒီကိုကျွန်တော်ပြင်ပေးလို့ရတယ်နော်အဲဆိုတော့ကျွန်တော်မြင်းဖြောင်းထည့်ပေးလိုက်လို့ရှိရင်ဒီလိုနော်မြင်းဖြောင်းပလိန်များထွက်လာဒါနမူနာလေးပြောပြပေးနော်အဲဆိုဒီ profile cut ထဲမှာငါတို့က 2D line တစ် line ထည့်ပေးမယ်နော်အဲ 2D line ကိုကျွန်တော်တို့ကဒီက add visa ဆိုပြီးဆွဲနေတော့လည်းဒီ blend ဥစ္စာပေါ့ geometry node ထဲမှာ direct ထည့်လို့ရတယ်နော် cap primitive ထဲမှာ cap line ဆိုရင်ဗာလဲမြင်းဖြောင်းတစ်ခုထည့်ဟုတ်လား
အဲ့ဆိုတော့ငါတို့ဒီမှာကြည့်လိုက်နော်ဒီ line ကအခုဒီလိုပေါ့နော်ကျွန်တော် line တစ်ခုရှိနေပြီနော် curve parametric ကိုငါတို့ဒီမှာထည့်ပေးလိုက်ရင် profile ဆိုရင်အခုပေါ်မလာသေးဘူးဘာကြောင့်လဲဆိုတော့ z တန်ဖို့ဖြစ်နေလို့နော် z တန်ဖို့ကိုကျွန်တော်0ထားပြီးတော့ y တန်ဖို့တင်ပေးလိုက်နော်ဒါအစပေါ့နော်အစနဲ့အဆုံးနဲ့အတူတူပဲဒါပေမဲ့ y တန်ဖို့တင်ပေးလိုက်ရင်ဒီကောင်းပါလဲ y တန်ဖို့ဆိုရင်အပေါ်အောက်တက်တယ်ဟုတ်လားအဲ့တော့ငါတို့ကအပေါ်တက်ချင်တာဖြစ်တဲ့ကြောင့် y ကို minus နဲ့တင်ပေးလိုက်ပေါ့နော်နည်းနည်းများလေးတင်ပေးလိုက်နော်အဲ့ဆိုတွေ့လာကျွန်တော်တို့ဗာလဲဒီကောင်က 2D line က 3D ဖြစ်သွားပြီဟုတ်ပြီနောက်တစ်ချက်ကငါတို့ကဒီမြေပြင်အနေအမြင့်လေးရှိနေတော့ဒီနားလေးမှာကျွန်တော်နည်းနည်းလွတ်သွားတယ်လေနော်အဲ့ဆိုတော့ကျွန်တော်ထင်တယ်ဒီကောင်ကိုကျွန်တော်နည်းနည်းမြင့်မြင့်လေးတင်ပြီးတော့သူ့ကိုဒီ cup ကိုကျွန်တော်အောက်ကိုရှာနော်အောက်ကကျွန်တော်တို့ကဒီ geometry ထဲမှာဖြစ်နေတဲ့အတွက်ကြောင့်ငါတို့ move to နဲ့သွားချလို့မရဘူးလေဟုတ်တယ်နော်အဲ့ဆိုတော့ငါတို့ဒီမှာ transform node ဆိုတာတင်ပြီးတော့ဒီ cup ကိုအောက်ကိုနည်းနည်းချလိုက်မယ်ဟုတ်လားဒီကျွန်တော်တို့လွတ်နေတဲ့နေရာလေးကာမိသွားအောင်နော်အဲ့ဒါ slash နော် transform node နော်အဲ့ဒါကဘာလဲဆို cup ဒီ 3D မလုပ်ခင်မှာဒီနားလေးမှာထည့်ရတယ်နော်ထည့်ပြီးတော့ z တန်ကိုအောက်ကိုချပေးလိုက်ရင်ဒီ cup ကအလဲကျသွားမှာဒါဆိုရင်ဘာလို့ကဒါကျွန်တော်တို့ line ဆွဲလိုက်ရင်သူကသူဒီလိုသူအဆင်ပြေအောင်ကျွန်တော်တို့ cup နဲ့ထည့်ပေးအဲ့ဒါဆိုဘယ် line မဲဆွဲဒီပုံစံတိုင်းဒါတွေကသူပြင်သွားလိမ့်မယ်ဟုတ်ပြီနော် okay ဒါဆိုတော့ကျွန်တော်ဒီ point တွေကိုဒီကျွန်တော်တို့အခုဆက်ထားတဲ့ဒီ 3D cup ဟုတ်လားဒီ 3D cup ရဲ့ပတ်ဝန်းကျင်မှာပဲပေါ်အောင်လုပ်မှာဟုတ်လားအဲ့တော့ငါတို့ဒီနားမှာနည်းနည်းထပ်ရှင်းလိုက်ဟုတ်လားဒီ transform အဲ့ဒီငါတို့ပြင်စရာမလိုတော့ဘူးနော်အဲ့လည်းပြင်စရာမလိုတော့ဒါမှလည်းဆိုတော့ tree line နော်အဲ့တော့ကျွန်တော်ဒီကောင်ကို slash နော် frame ပေါ့လားကျွန်တော် frame တစ်ခုလည်းထည့်လိုက်နော်နော် select မှနော်ဒီကောင်နောက်ဆုံးမှ control P နော်အဲ့တူကိုကျွန်တော်နာမည်ပေးထားရအောင် F2 ဘာလဲဆိုတော့ tree line နော် okay နော်အဲ့လိုလေးတွေငါတို့ရှင်းသွားရင်အဆင်ပြေတယ်နော်ဒီ tree line ပတ်ဝန်းကျင်မှာပဲငါတို့ဒီ point တွေကိုပေါ်ရအောင်နော်အခု point တွေကမျက်နှာပြင်တစ်ခုလုံးပေါ်အဲ့ဆိုတော့ဒီ tree line ပတ်ဝန်းကျင်မှာပေါ်အောင်ဆိုရင်တို့ကဘာနဲ့သုံးလဲဆို geometry proxy နုံးနဲ့သုံးတယ်နော်ရှိပြီ slash နော် geometry proximity ဆိုတာနော် geometry proximity ဆိုတဲ့နုံးနဲ့သုံးတယ်အဲဆိုတော့ဒီ tree line ကိုဒီ target ထဲမှာထည့်လိုက်မယ်ဟုတ်လားထည့်လိုက်ရင်ဒီအရာဝတ္ထုပေါ့ဟုတ်လားဒီ 3D အရာဝတ္ထုရဲ့ပတ်ဝန်းကျင်နော်ဟိုတော့ position ကိုမသုံး distance နော်အနီးပတ်ဝန်းကျင်ဘယ်နှမီတာပေါ့နော် distance နုတ်ကနေသုံးတယ်နော်အဲ့ဆိုတော့ distance မှာကျွန်တော်ဘယ်နှမီတာတို့ဘာလို့ဆိုတော့ကျွန်တော်ရိုက်ထည့်လို့ရအောင် math node ဆိုတာတစ်ခုထည့်ရတယ်နော်ဒီ math node ဆိုတာမှာငါတို့ကဘာကိုပြောင်းပြရလဲဆို less than နဲ့ greater than တစ်ခုကိုသုံးပြရတယ်နော်ဒါလေးနားလည်အောင်ကျွန်တော်ရှင်းပြမယ်အခုငါတို့ဒီမှာ greater than ထားလိုက်မယ်နော် greater than ဆိုရင်ဒီက distance value ကိုဒီမှာထည့်အဲ့တော့ဒီအတွဲလေးကိုမှတ်ထားပါနော်ဒါကဘာလဲဆိုတော့ကျွန်တော်ဒီမှာ geometry node ထဲမှာအရာဝတ္ထုတစ်ခုနဲ့အနီးပတ်ဝန်းကျင်မှာဘာရှိလဲဆိုတော့ဆုံးဖြတ်ချက်တစ်ခုချခြင်းဒီပုံစံမျိုးတွဲသုံးရတယ်ဟုတ်လား geometry proximity ရဲ့ greater than လို့ဖြစ်ဖြစ် less than ဖြစ်ဖြစ်တစ်ခုပေါ့နော်အဲ့တော့ဒီမှာ distance ကဆိုကြပါစို့ distance ကိုကျွန်တော်1 meter ထားရင်နော် threshold ကျွန်တော်1 meter ဆိုပါလို့နော်1 meter ထားလို့ရှိရင်1 meter တဲ့ greater than ဆိုတော့ဗာလေ1 meter တဲ့ကြီးတဲ့နေရာတွေဆိုတော့1 meter နဲ့များတဲ့နေရာတွေ2 meter တွေ3 meter တွေမှာပေါ်မှာပေါ့နော်ဆိုတော့ဒီ value ကိုဘယ်လိုပါလဲ selection ဒါကပါလဲဆိုတော့ distribute node เนาะ distribute node မှာရှိတဲ့ selection နဲ့ကိုတွားထည့်ပေးလိုက်ရင်သိရမလားသူကဘာလဲဆို selection တစ်ခုဝင်သွားတာပေါ့ဝင်သွားတဲ့အတွက်ကြောင့်ဟိုကသူ့ပတ်ဝန်းကျင်မှာပျောက်သွားတယ်ဟုတ်လားကျွန်တော်ဒီမှာတန်ဖိုးနည်းတော့နည်းထည့်ပေးတယ်5 meter လောက်ထည့်ပေးတယ်เนาะအဲ့ဒါမြင်လားတို့ကဒီ line နဲ့5 meter ဝေးတဲ့နေရာမှာ point တွေမပေါ်တော့เนาะမပေါ်ဘဲနဲ့ greater than ဆိုတော့ဗာလဲ5 meter ရဲ့ကြီးတဲ့နေရာမှာပေါ်တယ်အဲ့လိုမလို့ချင်းလေပြောင်းပြန်ဖြစ်ချင်ဟုတ်လားဒီပတ်ဝန်းကျင်5 meter မှာပဲပေါ်ကျင်တာเนาะအဲ့ဆိုရင် less than ကိုပြောင်းတော့เนาะအဲ့ဆိုရင်ဒီအနီးပတ်ဝန်းကျင်မှာပဲပေါ်အဲ့ဆို greater than less than ဆိုတာကျွန်တော်မသေးကြရင်စဉ်းစားမနေနဲ့ပေါ့ပြောင်းထည့်ကြည့်လိုက်ဟုတ်လား greater than less than เนาะအဲ့နှစ်ခုပဲသုံးရတယ်အဲ့ဆိုအခုမြင်တဲ့အတိုင်းပဲကျွန်တော်ဗာလဲဒီ line ရဲ့ပတ်ဝန်းကျင်နေရာမှာငါတို့ဗာလဲဒီ point တွေပေါ်လာပြီเนาะအဲ့ဆိုဒီ point တွေကိုငါတို့ကဗာလဲတစ်ပင်နဲ့အစားထိုးလိုက်ရင်ရပြီเนาะဟုတ်ပြီเนาะ
Okay ဒါဆိုတော့ဒါကျွန်တော်ဗာလဲဆို point လောက်တာเนาะဒါကျွန်တော် tree line မှာကျွန်တော်ဒါ point เนาะဗာလဲဆိုတော့ငါတို့ဒါ tree line နဲ့မှာပဲဒီကောင်ထည့်ထားလိုက်အောင်ပါတဲ့เนาะဟုတ်ပြီဒီ tree line နဲ့မှာပဲကျွန်တော်ထည့်ထားလိုက်เนาะဒီမျိုးနှစ်ခုကိုလည်းဒီကောင် select မှ tree line ကို selectမှ control P เนาะအခုဒီထည့်ရောက်လာ